ဘဝမချမ်း channel ကိုကြည့်ကြည့်အားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့တော့စက်တင်ဘာလ23ရက်နေ့ရက်နောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတော့မှာပါပထမဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ရှင်တော့ဂျူဗီနယ်တင်းရဲ့နောက်ခံကစားသမားဖြစ်သူဒန်နီယယ်လူကာနီကိုတော့နျူကာဆယ်နဲ့ဝက်ဆန်တင်းတို့ကခေါ်ယူဖို့အတွက်စတင်ညှိနှိုင်းမှုတွေပြုလုပ်လာတယ်ဆိုတဲ့အတင်းမှာအခုလက်ရှိအသက်26နှစ်အရွယ်ရှိပြီဖြစ်တဲ့နောက်ခံကစားသမားဖြစ်သူလူကာနီကိုတော့နီးပြပြီသူအန်ဒရီပီယာလိုကရောင်းချဖို့ပြင်ဆင်နေတာဖြစ်တယ်လို့ကစားသမားအတွက်လို့ကတော့ပြောင်းရွှေ့ချေရပေါင်23သန်းဝန်းကျင်တည်တက်မှတ်ထားတာဖြစ်ကြောင်းသတင်းတွေကဖော်ပြထားပါတယ်။ပရီးမီးယားလိဂ်ကလပ်တင်းနေဖြစ်တဲ့နျူကာဆယ်နဲ့ဝက်ဆန်တင်းတို့ကတော့ပရီးမီးယားလိဂ်ပွဲစဉ်2ပွဲကစားပြီးမှအားနည်းနေတဲ့နောက်တန်းတွေကိုအင်အားဖြည့်တင်းနိုင်မှုတွေပြင်ဆင်လာကြတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့2019-2020ပေါ်လုံးရာသီမှာတော့ဂျူပီတာတင်းရဲ့ပွဲထွက်လူစင်းနေမှာပွဲအများစုကိုကစားပေးထားတဲ့နောက်ခံကစားသမားဖြစ်သူကတော့တင့်တော်တဲ့ခြေစွမ်းတွေကိုပြသပေးထားနိုင်ခဲ့တဲ့ဆိုပေမဲ့ခုလက်ရှိနီးပြားတစ်ဖြစ်သူအန်ဒရီပီယာလိုရဲ့စိတ်ကြိုက်ကိုတော့ရရှိအောင်လို့ကစားပေးထားနိုင်ခဲ့ခြင်းမရှိတာလည်းဖြစ်ပါတယ်။ဒါကြောင့်နီးပြားဖြစ်သူအန်ဒရီပီယာလိုကတော့ဒီကစားသမားကိုရောင်းချပေးဖို့အတွက်နဲ့ကလပ်တင်းရဲ့အပြောင်းအလဲတာဝန်ရှိသူတွေကိုပြောဆိုမှုတွေပြုလုပ်ထားခဲ့တာဖြစ်ပြီးကစားသမားကိုယ်တိုင်ကလည်းနီးပြားဖြစ်သူအန်ဒရီပီယာလိုရဲ့လက်အောက်မှာပုံမှန်နေရာရရှိဖို့ရုန်းကန်ရတော့မှဖြစ်တဲ့အကြောင်းအတင်းပြောင်းရှိဖို့အတွက်စဉ်းစားလာတာဖြစ်ကြောင်းဒေလီမေးကဖော်ပြထားပါတယ်။အသက်26နှစ်အရွယ်ရှိပြီတဲ့အီတလီနောက်ကန်ကစားသမားဖြစ်သူရူကာနီကတော့ခုလက်ရှိဂျူဗီနယ်တင်းတဲ့သူ2024ခုနှစ်6လပိုင်း30ရက်နေ့ထိတက်တန်းရှိတဲ့စာချုပ်ချုပ်ဆိုထားခဲ့တာဖြစ်ပြီးနောက်ထပ်4နှစ်တက်တန်းကျန်ရှိနေတဲ့၎င်းကစားသမားကိုတော့ဂျူဗီနယ်တင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကပြောင်းရွှေ့ကြေးရပေါင်း23သန်းနဲ့ရောင်းချဖို့ပြင်ဆင်ထားကြတာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ဦးဘာဟန်တင်းကတော့ဘာစီလိုနာတင်းရဲ့ညာနောက်ကန်ကစားသမားဖြစ်သူနယ်ဆန်စီမီတိုကိုအပြစ်သက်စာချုပ်ချုပ်ဆိုပြီးတော့ခေါ်ယူနိုင်ခဲ့ပြီဆိုတဲ့သတင်းမှနီးပြပြီသူရိုနယ်ကိုမန်ရဲ့အနာဂတ်အစီအစဉ်တွေမှာပါဝင်ခွင့်မရှိတော့တဲ့ညာနောက်ကန်ကစားသမားဖြစ်သူနေဆန်စီမီတိုကိုတော့ဥပဟန်နဲ့ရဲ့နီးပြပြီသူနူနိုဆန်တိုကပြီးခဲ့တဲ့နှစ်ပတ်လောက်ကလေးကခေါ်ယူဖို့အတွက်ပြင်ဆင်ထားခဲ့တာဖြစ်ပြီးကစားသမားအတွက်ကိုတော့ဥပဟန်နဲ့အသင်းဟာပေါင်38တန်းဝန်းကျင်တိပေးချေခဲ့ရတာလည်းဖြစ်ပါတယ်။အခုလက်ရှိအသက်26နှစ်အရွယ်ရှိပြီဖြစ်တဲ့ညာနောက်ကန်ကစားသမားဖြစ်သူနေဆန်စီမီတိုကတော့ပြီးခဲ့တဲ့2019-2020ဘောလုံးရာသီမှာတော့လာလီဂါအသင်းဖြစ်တဲ့ဘာစီလိုနာအသင်းအတွက်တော့32ပွဲတိကစားပေးထားနိုင်ခဲ့တာလည်းဖြစ်ပါတယ်။ညာနောက်ကန်ကစားသမားဖြစ်သူနေဆန်စီမီတိုကတော့ပြီးခဲ့တဲ့2019ခုနှစ်ကမှဘာစီလိုနာတင်းကိုပြန်လည်ရောက်ရှိလာခဲ့တာဖြစ်ပြီးဘာစီလိုနာတင်းအတွက်တော့ပြိုင်ပွဲစုံ124ပွဲတိကစားပေးထားခဲ့တာပါ။နီးပြပြီသူနူနိုဆန်တိုကတော့၎င်းတို့ကလပ်တင်းတစ်ခုဖြစ်တဲ့အူဘာဒန်တင်းကိုပေါ်တူဂီကစားသမားအများစုကိုခေါ်ယူထားနိုင်ခဲ့တာဖြစ်ပြီးအခုဆိုလို့ရှိရင်တော့နောက်ထပ်ကစားသမားတစ်ယောက်ဖြစ်တဲ့နေဆန်စီမီတိုကိုပေါင်38သန်းဝန်းကျင်ခန့်နဲ့ခေါ်ယူပေးနိုင်ခဲ့တဲ့အကြောင်းအူဘာဒန်တင်းရဲ့ဒီနေရာဒီအပြောင်းရွှေ့သုံးစေးကတော့ပေါင်84သန်းတည်းအသုံးပြုပြီးသွားခဲ့ပြီလည်းဖြစ်ပါတယ်။ဒါကြောင့်ညာနောက်ကန်ကစားသမားဖြစ်သူနေဆန်စီမီတိုကတော့ကလပ်တင်းကိုရောက်ရှိခဲ့တာဟာပေါ်တူဂီကစားသမားအများစုရှိတာကြောင့်၎င်းတို့ဆက်ဆံရေးအဆင်ပြေဖို့အတွက်တိတ်ခတ်ခဲမှာမဟုတ်ဘူးဆိုတာနဲ့ကလပ်တင်းနဲ့အတူနေသားတကျဖို့နဲ့အသင်းရဲ့နီးစနစ်တွေနဲ့အံ့ဝင်ဖို့ကတော့ပေါ်တူဂီကစားသမားအများစုကပဲကူညီပေးသွားမှာဖြစ်ကြောင်းယုံကြည်ထားကြောင်းလည်းပြောဆိုခဲ့ပါတယ်။ဒါကြောင့်နီးပြပြီသူနူနူဆန်တိုကတော့၎င်းရဲ့ကလပ်တင်းကိုပေါ်တူဂီကစားသမားအများစုနဲ့စုဖွဲ့မှုတွေပြုလုပ်ထားခဲ့တာဖြစ်တာကြောင့်လာမယ့်ပရီးမီးယားလိဂ်ပြိုင်ပွဲတွေမှာဆိုလို့ရှိရင်တော့အူဘာဒန်အသင်းရဲ့ခြေစွမ်းကတော့စောင့်ကြည့်ခြင်းစရာကောင်းနေခဲ့တာလည်းဖြစ်ပါတယ်။နောက်တဲ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့တော်တန်ဟော့စပါအသင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေဟာနာပိုလီတင်းရဲ့တိုက်စစ်ကစားသမားဖြစ်သူမီလစ်ကိုခေါ်ယူနိုင်ဖို့အတွက်ကစားသမားရဲ့အေဂျင့်ဖြစ်သူနဲ့လန်ဒန်မြို့မှာတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့ကြောင်းသတင်းတွေကဖော်ပြထားပါတယ်။ဒီပြပြည်သူမော်ရီညိုကတော့ကလပ်တင်းမှာလူအင်အားဖြည့်တင်းမှုတွေပြုလုပ်ထားခဲ့တယ်ဆိုပေမဲ့လက်ရှိတိုက်စစ်ကစားသမားပြည်သူဟယ်ရီကိန်းရဲ့ဘက်ကကစားသမားတယောက်ဖြစ်တော့အကြီးသွေးမြင်မာတဲ့တိုက်စစ်ကစားသမားတယောက်ကိုရှာဖွေနေခဲ့တာပါ။ဒါကြောင့်နာပိုလီတင်းကရောင်းချဖို့ပြင်ဆင်ထားတဲ့အသက်26နှစ်ပဲတိုက်စစ်ကစားသမားပြည်သူမီလစ်ကိုခေါ်ယူဖို့အတွက်တော့စုံစမ်းမှုတွေပြုလုပ်လာခဲ့တာလည်းဖြစ်ပါတယ်။နာပိုလီတင်းကလည်းရောင်းချဖို့အတွက်ဒီကစားသမားကိုတရားဝင်ထုတ်ဖို့ပြောဆိုပေးခဲ့တာဖြစ်တယ်လို့ပြီးခဲ့တဲ့နေ့ဒီကမှရိုမာအသင်းကလည်းခေါ်ယူဖို့အတွက်စုံစမ်းမှုတွေပြုလုပ်ထားခဲ့တာဖြစ်ကြောင်းသတင်းတွေကဖော်ပြပြီးခဲ့တဲ့နောက်ပိုင်းမှာတော့ဒီနေ့မနက်မှာတွင်ပဲပါတင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကတိုက်စစ်ကစားသမားဖြစ်သူမီလီရဲ့အေဂျင့်ဖြစ်သူနဲ့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တာဖြစ်ကြောင်းသတင်းတွေကဖော်ပြခဲ့တာလည်းဖြစ်ပါတယ်။ပူလန်လက်ရွေးစင်တင်းရဲ့တိုက်စစ်ကစားသမားဖြစ်သူမီလီကတော့ပြီးခဲ့တဲ့2019-2020ဘောလုံးရာသီမှာနီးပြပြီသူကက်တူဆူရဲ့လက်အောက်မှာပုံမှန်ပွဲထွက်ခွင့်တက်များစွာရုန်းကန်ပြီးခဲ့ရတဲ့နောက်ပိုင်းမှာတော့ကစားသမားကိုယ်တိုင်ကနာပိုလီတင်းကထွက်ခွာဖို့ပြင်ဆင်လာခဲ့တာဖြစ်တယ်လို့လာမယ့်2022ခုနှစ်ကမ္ဘာဖလားမှာလည်းပိုလန်နိုင်ငံလက်ရွေးစင်အသင်းကြီးမှာဝင်ရောက်ရှင်ပြိုင်ခွင့်ရရှိချင်တာကြောင့်လက်ရှိမှာတော့ပွဲထွက်ခွင့်ရရှိမယ့်အသင်းကိုရွေးချယ်ဖို့စဉ်းစားနေတာဖြစ်ကြောင်းပြောဆိုထားခဲ့မှုတွေရှိတော်လည်းပဲနီးပြပြီသူမော်ရီညိုကတော့ဟယ်ရီကိန်းရဲ့ဒုတိယဦးစားပေးကစားသမားဖြစ်တာအသုံးပြုမှာဖြစ်တယ်လို့၎င်းကစားသမားရောက်ရှိလာပါကကစားကွက်ပြောင်းလဲမှုပုံစံတွေနဲ့တူတိုက်စစ်ကစားသမား2ယောက်ကိုပြိုင်နဲ့အသုံးပြုသွားဖို့အတွက်ရည်ရွယ်ထားတာဖြစ်ကြောင်းတင်းစာတွေကဖော်ပြထားပါတယ်။ဒါကြောင့်တက်ရှိကစားသမားဖြစ်သူမီလီကတော့လာမယ့်နှစ်အောက်တိုဘာလ5ရက်နေ့မှာအပြောင်းအလဲနေ့ရက်တွေပိတ်သိမ်းမှုမပြုလုပ်ခင်မှာပဲကလပ်အသင်းတစ်ခုကိုပြောင်းရွှေ့ဖို့အတွက်ဆန္ဒရှိနေတာဖြစ်ကြောင်းတင်းစာတွေကဖော်ပြထားပါတယ်။
နောက်တဲ့သတင်းတစ်ခုကိုကြည့်ရအောင်မယ်ဆိုလို့ရှင်တော့အတ္တလတီကိုမက်ထရစ်အတင်းရဲ့ညာနောက်ခံစားသမားပြီးသူစန်တီယာဂိုအေရီယက်စ်ကတော့လာမယ့်နေ့မှာလီဗာပူးလ်အတင်းကိုအငှားနဲ့ပြောင်းရွှေ့ဖို့အတွက်စစ်ဆင်မှုတွေပြုလုပ်နေပြီဆိုတဲ့သတင်းမှာဂျာမန်ကလပ်အတင်းတစ်ခုဖြစ်တဲ့လီဗာပူးလ်အတင်းကတော့လက်ရှိနေရာမှာနောက်တန်းကိုအင်အားဖြည့်တင်မှုပြင်ဆင်နေတာဖြစ်လို့အတ္တလတီကိုမက်ထရစ်အတင်းကရောင်းချဖို့ပြင်ဆင်ထားတဲ့အေရီယက်ကိုတော့အငှားနဲ့ခေါ်ယူဖို့ကြိုးပမ်းလာခဲ့တာလည်းဖြစ်ပါတယ်ဒီဘာကူစင်တင်းကတော့ဒီကစားသမားကိုစစ်စစ်မှုအောင်မြင်ခဲ့မယ်ဆိုပါကတရားစီအငှားနဲ့စာချုပ်ချုပ်ပြီးတော့ခေါ်ယူသွားခဲ့မှာဖြစ်ပြီးလာမယ့်နှစ်နေရာစီမှာဆိုလို့ရှင်တော့၎င်းတို့နှစ်တပါက2025ခုနှစ်တည်တက်တန်ရှိတဲ့စာချုပ်တဲ့နဲ့ခေါ်ယူဖို့ကိုလည်းစာချုပ်တဲ့ကိုသဘောတူညီမှုတစ်ခုအရထည့်သွင်းချုပ်ဆိုသွားမှာဖြစ်ကြောင်းအီတလီယန်နာမည်ကျော်သတင်းတောက်တစ်ယောက်ဖြစ်တဲ့ဖာဗရီဇီယိုရိုမန်နိုရဲ့ဖော်ပြချက်အရသိရပါတယ်အတ္တလတီကိုမက်ထရစ်တင်တဲ့သူ2023ခုနှစ်6လပိုင်း30ရက်နေ့တည်တက်တန်ရှိတဲ့စာချုပ်တဲ့ကိုချုပ်ဆိုထားတဲ့နောက်ကန်ကစားသမားဖြစ်သူကတော့ပြီးခဲ့တဲ့2019-2020လာလီဂါဘောလုံးရာသီမှာတော့လာလီဂါပြိုင်ပွဲမှာတော့14ပွဲပဲကစားပေးထားခဲ့ရသေးတာဖြစ်ပြီးချန်ပီယံလိပ်ပြိုင်ပွဲမှာ2ပွဲပဲကစားပေးထားခဲ့ရတာပါညာနောက်ကန်ကစားသမားဖြစ်သူထရီပီယာရောက်ရှိလာပြီးခဲ့တဲ့နောက်ပိုင်းမှာပွဲထွက်ခွင့်နဲ့အများစွာရုန်းကန်နေရတဲ့ညာနောက်ကန်ကစားသမားဖြစ်သူကတော့ကလပ်တင်းကနေအပြေးပိုင်ထွက်ခွာဖို့အတွက်ကြိုးပမ်းခဲ့ပြီးမြဲလီဗာကူစင်တင်းကတော့အငှားနဲ့ခေါ်ယူဖို့ကိုပဲပထမဦးဆုံးစတင်ကြိုးပမ်းလာခဲ့တာပါနောက်သတင်းတစ်ခုကိုကြည့်ရအောင်မယ်ဆိုလို့ရှင်တော့ Brighton တင်းရဲ့ကွင်းလေကစားသမားပြီးသူ Daily Stephen ကတော့ Burnley တင်းကိုပေါင်တန်းခန့်နဲ့နှစ်နှစ်အငှားစာချုပ်နဲ့ပြောင်းရွှေ့ဖို့အတွက်နှိစက်နေပြီဆိုတဲ့သတင်းမှာ The Atlantic သတင်းစာရဖော်ပြချက်အရတော့ Brighton တင်းရဲ့ကွင်းလေမှာပွဲထွက်ခွင့်တွေရပါလာခဲ့ပြီဖြစ်တဲ့ Stephen ကတော့ကလပ်တင်းကပြောင်းရွှေ့ဖို့ပြင်ဆင်ထားခဲ့တာဖြစ်သလို၎င်းကစားသမားကတော့ Premier League ကလပ်တင်းတစ်ခုဖြစ်တဲ့ Burnley တင်းကပဲအငှားနဲ့ခေါ်ယူဖို့ကြိုးပမ်းလာခဲ့တာပါကလပ်တင်းဘက်ကတော့တရားဝင်အပြစ်သက်ရောင်းချဖို့ကြိုးပမ်းခဲ့ပြီးမဲ့ Burnley တင်းရဲ့တာဝန်ရှိသူတွေကတော့၎င်းကစားသမားကိုအပြစ်သက်ခေါ်ယူဖို့တော့ငင်းဆန်ခဲ့တာပါပြီးခဲ့တဲ့2019-2020ဘောလုံးရာသီမှာဆိုလို့ရှင်တော့ကွင်းလင်ကစားသမားဖြစ်သူကဘရိုက်တန်တင်းတဲ့ပွဲပေါင်း33ပွဲဒီကစားပေးထားခဲ့တာပါသို့တော်လည်းပဲအခုဆိုလို့ရှင်တော့ဘရိုက်တန်တင်းမှာတော့အားထားရတဲ့ကွင်းလင်ကစားသမားတွေရှိလာခဲ့ပြီဖြစ်တာကြောင့်ကစားသမားကိုယ်တိုင်ကကလပ်တင်းပြောင်းရွှေ့ဖို့ကြိုးပမ်းလာခဲ့တာလည်းဖြစ်ပါတယ်ဒါကြောင့်လာမယ့်နေ့ဒီမှာဆိုလို့ရှင်တော့ကစားသမားကတော့နှစ်နှစ်အငှားစာချုပ်နဲ့တူဘန်လီတင်းကိုပြောင်းရွှေ့ဖို့တော့သဘောတူညီမှုတွေရရှိထားခဲ့ပြီဖြစ်ကြောင်းဒဲအက်တလန်တစ်တင်းစာကဖော်ပြခဲ့တာပါနောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့လီဗာပူးကွင်းလေကစားသမားဖြစ်သူဝိုင်နေတန်ကတော့ကလပ်တင်းဘက်ကစာချုပ်တက်တန်းကိုအတိတ်ထက်မှန်တူပြီးချုပ်ဆိုဖို့ကံလမ်းမှုကိုပယ်ချသွားခဲ့တဲ့ဆိုတဲ့သတင်းမှာဒီဘက်ကတင်းကတော့ကွင်းလေကစားသမားဖြစ်သူတီယာဂိုအယ်ကန်တာရာရောက်ရှိလာပြီးခဲ့တဲ့နောက်ပိုင်းမှာတော့လက်ရှိကွင်းလေကစားသမားဖြစ်သူဂျိုဂျီယိုဝိုင်နေတန်ကိုနောက်ထပ်တက်တန်းတစ်ခုအတွက်ကြိုးပမ်းလာခဲ့တာလည်းဖြစ်ပါတယ်ဘောဘောအင်ဆိုင်ဒါရဲ့ဖော်ပြချက်အရတော့ကွင်းလေကစားသမားဖြစ်သူဝိုင်နေတန်ဟာကလပ်တင်းနဲ့တူလာမယ့်နှစ်နွေရာသီပြောင်းရွှေ့မှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်ပြီးကလပ်တင်းကနေအလိုပြောင်းရွှေ့ခြင်းနဲ့ထွက်ခွာစေခြင်းတွေမရှိတာကြောင့်လီဗာပူးတင်းကတော့နောက်ထပ်နှစ်နှစ်တက်တန်းတူဖို့အတွက်ကန့်လန့်ခဲ့တာဖြစ်ကြောင်းဖော်ပြထားပါတယ်။သို့တည်းလေကစားသမားဖြစ်သူကတော့လက်ရှိအသက်29နှစ်ရွယ်ရှိနေတာဖြစ်သလိုနောက်ထပ်အနည်းဆုံး3နှစ်တက်တန်းရှိတဲ့စာချုပ်တရားကိုတူပြီးချုပ်ဆိုခြင်းတွေကြောင့်လက်ရှိနှစ်နှစ်တက်တန်းနဲ့ကန့်လန့်မှုကိုပယ်ချထားခဲ့တာဖြစ်ကြောင်းဘောဘောအင်ဆိုင်ဒါကဖော်ပြထားပါတယ်။ပြီးခဲ့တဲ့2019-2020ဘောလုံးရာသီမှာတော့ Premier League ကလပ်တင်းတစ်ခုဖြစ်တဲ့ Liverpool တင်းတွေ38ပွဲဒီကစားပေးထားခဲ့တဲ့ကစားသမားဖြစ်သူကတော့ Champions League ပြိုင်ပွဲမှာလည်း10ပွဲဒီကစားပေးထားသူလည်းဖြစ်ပါတယ်။ပြီးခဲ့တဲ့2016ခုနှစ်ဇူလိုင်လ22ရက်နေ့ကမှ Newcastle တင်းကနေ Liverpool ကိုရောက်ရှိလာခဲ့တဲ့ကွင်းလင်ကစားသမားဖြစ်သူကတော့နီးပြားပြည်သူ Jurgen Klopp ရဲ့လက်အောက်မှာအဓိကကွင်းလင်ကစားသမားတစ်ယောက်ဖြစ်ရာသီပေါင်းများစွာချီးစွမ်းပြသထားခဲ့တာလည်းဖြစ်ပါတယ်။ကစားသမားကတော့ Klopp ကအသက်29နှစ်ရွယ်ပြီးရှိနေခဲ့တာဖြစ်ပြီးကလပ်တင်းနဲ့လည်းတစ်နှစ်တက်တန်းတာစာချုပ်ကြံရှိထားတာကြောင့်အသင်းဘက်ကတော့နှစ်နှစ်တက်တန်းတူကိုကျူးပမ်းခဲ့တာဖြစ်တော့လည်းပဲကစားသမားကတော့3နှစ်တက်တန်းရှိတဲ့စာချုပ်တရားကိုချုပ်ဆိုခြင်းပြုခြင်းတာကြောင့်လက်ရှိကလန်ထားတဲ့ကလန်မှုကိုပယ်ချခဲ့တာပါဒီဘဝတင်ကတော့၎င်းကစားသမားကိုစာချုပ်တက်တန်းအတိတ်ထက်မှန်တူပြီးချုပ်ဆိုနိုင်ခဲ့ခြင်းမရှိဘူးဆိုပါကကစားသမားကိုလာမယ့်နှစ်နွေရာသီပြောင်းရွှေ့နေ့ဒီမှာတခြားကလပ်အသင်းကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာစေရမှာလည်းဖြစ်ပါတယ်။ဒါကြောင့်လီဗာပူးတင်ရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကတော့ဒီကစားသမားကိုမတူညီတဲ့ကမ်းလှမ်းမှုမျိုးတည်းနဲ့ထက်မှန်ကမ်းလှမ်းမှုပြင်ဆင်ထားတာဖြစ်ကြောင်း Football Insider ကဖော်ပြထားပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရအောင်မယ်ဆိုလို့ရှင်တော့ United အသင်းရဲ့နောက်ကန်ကစားသမားဖြစ်သူ Chris Smalling ကိုတော့ Roma အသင်းကနောက်ထပ်မတူညီတဲ့ကမ်းလှမ်းမှုမျိုးနဲ့ထက်မှန်ကမ်းလှမ်းမှုတွေပြင်ဆင်ထားတယ်ဆိုပြီးတော့ဖော်ပြထားပါတယ်။The Guardian သတင်းစာရဲ့ဖော်ပြချက်အရတော့ United အသင်းကနေထွက်ခွာရတော့မဲ့ကနောက်ခံကစားသမားဖြစ်သူ Chris Smalling ကိုတော့ပြီးခဲ့တဲ့2019-2020ဘောလုံးရာသီတစ်ခုလုံးမှာ၎င်းအငှားသွားရောက်ကစားခဲ့တဲ့ Roma အသင်းကခေါ်ယူဖို့ကြိုးပမ်းခဲ့တာပါ United အသင်းရဲ့အပြောင်းရွှေ့တောင်းရှိသူတွေကတော့နောက်ခံကစားသမားဖြစ်သူကိုအနည်းဆုံးပေါင်သန်း20ရမှရောင်းချမှာဖြစ်ကြောင်းပြောဆိုပြီးခဲ့တဲ့နောက်ပိုင်းမှာတော့ပထမတစ်ချိန်ပေါင်18သန်းနဲ့ကမ်းလှမ်းမှုကိုတော့ United အသင်းကပယ်ချခဲ့တာဖြစ်ပြီး Roma အသင်းကတော့အခုလိုလိုစမှာမတူညီတဲ့ကမ်းလှမ်းမှုမျိုးတစ်ရက်နဲ့ထပ်မံကမ်းလှမ်းမှုပြင်ဆင်ထားတာဖြစ်ကြောင်း Guardian သတင်းစာကဖော်ပြထားပါတယ်ကျွန်တော်တို့အားလုံးသိကြလို့ပဲ United အသင်းကနေ Roma အသင်းကိုအငှားသွားရောက်ကစားခဲ့တဲ့နောက်ကန်ကစားသမားဖြစ်သူကတော့ Roma အသင်းမှာကောင်းမွန်တဲ့ခြေစွမ်းတွေကိုပြသပေးထားခဲ့တာကြောင့် Roma အသင်းကအပြစ်သက်ခေါ်ယူဖို့ကြိုးပမ်းလာခဲ့တာပါ။တိုးတိုးလည်းပဲပြီးခဲ့တဲ့နှစ်ဒီက၎င်းတို့ရဲ့ကံလန်းမှုကတော့ United အသင်းဘက်ကကစားသမားတယောက်တည်းထိုက်တန်တဲ့ပြောင်းရွှေ့ရေးတရက်ကိုပေးပြီးကံလန်းခဲ့တာမဟုတ်ဘူးဆိုပြီးတော့ပြောဆိုပြီးခဲ့တဲ့နောက်ပိုင်းမှာတော့ Roma အသင်းကအခုဆိုလို့ချင်းတော့နောက်ထပ်မတူညီတဲ့ကံလန်းမှုမျိုးနဲ့တူထပ်မံကံလန်းဖို့အတွက်ပြင်ဆင်နေတာလည်းဖြစ်ပါတယ်။ဒါတွေကတော့စတေမာလာ23ရက်နေ့ရဲ့နောက်ဆုံးရအားကစားတင်ပြလေးတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ကြည့်အားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်။